Tanpu Samalu, Paglaula Bianca, Mujo, Samalu Plalan Rai Sabra. Tapuati do Talo deer, Nay Nitao Nisine, La March Nidano, Tanpu Samalu, Paglaula Bianca, Mujo, Samalu Plalan Satilandola, Awidala, Eawri Kandam, Ganjidan Waydow, Jaila, Bingaro Dawanola. Lan ni tau kasi kui ne ni tau ni si ne intempa, samalo pula pa awida ni si nui gata, gane yo, samalo gong kui gao, pudasai pula adoni ba, dampu asanai la panla pa, awida kasi hu ga no lo. Dopatan gru na KMSS kura asama serpa, la apau kui ne ni tau kasi hu ne da o, bingaro dampu samalo lan yo no, mwe ba sata tan ta wida agai, patia ba no lo. ကျွန်တော်တို့တွေကဒီခလေးတွေရဲ့ပြည်သူပြည်တော်တွေနေရာမှာအဲ့ဒါကြဒီအရင်ကတော့ခလေးတွေအခုခလေးတွေမပြူတော့ဘူးကွာရေရုံးစားလက်ရှိကြတယ်ပြီးတော့ရေကြီးတွေပြည်စီကြတယ်ဟိုကပိုးလေးလက်ရှိကြတယ်တရားတွေတရားတွေကိုရင်းနှီးနှီးချီချီကိုပြည်စီကြတာကိုလည်းကျွန်တော်အများကြီးပြုခဲ့ရတယ်ပေါ့နော်ဒါကြောင့်ခလေးတွေအဲ့လိုရှိလာတဲ့ကမိဘတွေလည်းသူတို့ထဲမကဘုပ္ပိယအမြင့်ကျဲလာအောင်ဒီကျဲရွာနဲ
င်းကားပြီးတော့ဒီခရစ်တဲ့မကအပွင့်ဟောပေါ့ပွင့်လင်းမြင်သာရှိလာအောင်တို့တက်မှုရှိလာအောင်ဆိုပြီးတော့ကျွန်တော်တို့ဒီခရစ်လေးကိုစားပေါ့နော်ကျွန်တော်တောင်းဆိုကြည့်ပါလေသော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 
ကလို့ပေးပါယံလက်စည်ပြထိတ်မှမိုး၍ရှိကိုယ်ကတော့အပ္ပါဒီဆရာမညာညာထပ်ဖွိုက်ဒီကိုထော်လျာကပမုတ်ပါရှူအကန်နော်မွဲ့ပါစတလန်ထာဒါလရှာခမလထောင်းလို့ဖန်ခုတာစာထန်လဖူတာစိတ်ခိနော်မွဲ့ပကပါတောင်တန်ဖိနေမားဖိနေဤစတောင်းစတိအဂီလဖာတခိဘဝအဂီလဖာနော်မွဲ့ပကိုင်ပရှားခိုးဒီလဖာထောင်းလို့အမှုတာတာမွဲ့ပကတိုင်းမားလခွေးထန်ကြပါပမှုတာလဖာလဖူတာစိတ်ဖူဒီအဖန်ခုကိုးကားဒီလာစေ